Okay, did the cover linear algebra to lecture 22? She ha, she ha, look at it by Salici. She had a diagonalizing a metric. Our Esca, eigenfactor, suit her metric. No, our S inverse time E time SD lambdaဖြစ်တာပေါ့နော်ဟောနောက်တစ်ခုက power of A เนาะအဲအကောင်လေးတို့တစ်ချက်လေ့လာကြည့်မယ်ဒီဘယ်နာပြတ်သွားတာလဲဆိုဒီနာပြတ်သွားတာပေါ့နော်အဲ့တော့ E power k ဒီ S time lambda k S inverse ပေါ့နော်သူကဒီလိုလောက်တာကိုဘာခေါ်လဲဆိုတော့ diagonalization လို့ခေါ်တာเนาะ diagonalization ဆိုတော့တကယ်တော့ဒီ eigenvector တွေက independent ဖြစ်မှာရနိုင်တာအားလုံးတော့မရနိုင်ဘူးเนาะအရေးကြီးချက်ကတော့ဒီ diagonalize လုပ်တဲ့အခါမှာထားပါတော့ given vector u0 ရှိရဆိုရင်เนาะတူပြီးတော့ uk + 1က a times uk ဆိုအဲ့တော့ u1 ကဘယ်လောက်လဲ u1 ကဒါ a times u0 ဖြစ်မှာပေါ့เนาะ u2 ရော u2 က a times u1 ဖြစ်မှာပေါ့အဲ့ဆိုတော့ကကြတော့ u2 ဒီ a times u0 ပေါ့เนาะအဲ့တော့ u sub k က a power k times u0 u0 ပေါ့เนาะဟောတော့ u 100ဆိုရင်ပေါ့ a ရလဲ matrix ကြီးရလဲ power 100ပေါ့เนาะပြီးတော့ initial တန်ဖိုးဖြစ်တဲ့ u0 ကပြန်ပါလာတာပေါ့เนาะဟုတ်ပြီအဲ့တော့ဒီကောင် u0 c1 h1 c2 h2 ဟုတ်ပြီအဲ့တော့အောက်မှာကြည့်ရအောင်ဒါဆို u100 u sub 100ကဘယ်လောက်လဲပေါ့အဲ့ဆိုရင်လည်း a power 100 times u0 ပေါ့เนาะအဲ့တော့ဒါပေမဲ့ထူးခြားတာတစ်ခုကသူ a power 100 times u0 မှာဖြန့်ရေးလိုက်တဲ့အခါကျရင် constant c lambda h1 ဖြစ်တဲ့အတွက် lambda မှာလည်း power 100 power ရှိတယ်เนาะ100 power ရှိတယ်အဲ့တော့ a power 100 u0 က lambda power 100 s c c ကတော့ constant ပါပဲ s ကဘာလို့ eigenvector ရှိတဲ့ set ပဲเนาะအဲဒါပဲအော်ဒီမှာသူကနမူနာတစ်ခုပြတာတဲ့ Fibonacci example နဲ့ပြတာတဲ့ 01 1 2 3နောက် Fibonacci ကတော့ဒါတိပြီးသားပဲအဲ့တော့ဒီမှာသူကသိချင်တာက how fast are they growing ဒီကနန်းတွေကဘလို့နော် grow ဖြစ်လာတယ်ကြီးလာတယ်အဓိကတော့နှုတ်ကိုကြည့်ချင်တာပေါ့နော်အဲ့ဒါဘယ်နှုတ်သိချင်တယ်ဆိုတော့ဒါ calculus ပဲလေဟုတ်တယ်မလားအဲ့တော့ဒါကသူပြောချင်တာဒါဘယ်မှာမူတည်လဲဆိုတော့ eigen value တွေပုံမှာမူတည်ရဲ့နော်ဟုတ်တယ်ဒီပြီးတော့ဒီ case က stable case လည်းမဟုတ်ကနန်းတွေကနော်ပြောတော့တယ်ပေါင်းလိုက်တာတော့ပုံများလာတာပေါ့နော်အဲ့တော့ f100 ကဘယ်လောက်လဲဆိုတော့ဒီဒါလေးကို quiz ထုတ်တာအဲ့တော့ Fibonacci rule ကတော့ f set k + 2ဟာ f set k + 1ရဲ့ f set k ရဲ့ပေါင်းတာဟုတ်တယ်ရှင်းနှလုံးပေါင်းတာလက်ရှိတစ်လုံးပဲနော်အဲဒီကောင်လည်းတော့u sub 100က a power 100 times u0 လို့တော့ရေးလို့မရဘူးသူဒီsystem မဟုတ်ဘူး equation single equation ပဲရှိသေးတယ်အဲ့တော့နောက်တစ်ချက်ကFibonacci မှာ1က1ပဲလေဟုတ်တယ်လေ1က1ဘာ0နဲ့1ပေါင်းတော့1ရအဲ့ဒီ state က2နေသေးတယ်ဒီနေ့ပြော fk နဲ့ fk + 1 2နေတာပေါ့เนาะအဲ့တော့ fk + 1ကเนาะ fk နဲ့တူတာပေါ့เนาะတကယ်တော့ဒီမှာတို့မားနေတာဖြစ်လိမ့်မယ်ဟုတ်ပြီအဲ့တော့ u of k uk က fk + 1နဲ့ fk လို့တို့ယူဆကြည့်မယ်အဲ့ဒါဆိုရင်အဲ့ဒီ uk ကိုတို့ matrix 1 1 1 0နဲ့ multiplication လုပ်တဲ့ uk + 1ပဲနော် uk + 1ဆိုတော့အဓိပ္ပာယ်ကဘယ်လိုသွားမလဲဆိုတော့ uk ပေါ့နော် fk + 1 fk အပေါ်ကြောင်းပြီးသွားပြီဟုတ်တယ်နော်ဒီဘက်က fk ပဲနော်ဒီမှာတို့ရေးတာမှာနော် k + 1မို့ fk ပဲနော် okay ပဲဟုတ်ပြီအဲ့တော့ eigen value နဲ့ vector set ရှာမယ် matrix ရပြီလေ matrix ရရင်တို့ဘိုင်းရောက် eigen value နဲ့ eigen vector set ရှာမယ်1110ပေါ့သူက symmetricဆိုတော့ real number eigen value တွေပြီးမှာပဲနော်ပြီးတော့ orthogonal သူကဖြစ်တယ်ထားလိုက်ပါတော့အခုတော့ actual number ရအောင်မယ် focus လုပ်အောင်အဲ့တော့ lambda နှုတ်မယ်ဗျာ lambda နှုတ်မယ်ဆိုတော့ a - lambda I က0နော်ပြီးရင် lambda ကိုတွက်တဲ့ချိန်မှာ lambda 1ဒီ half of 1 plus square root of 5နော်အကောင်က half time 1 - square root of 5ပေါ့နော်အဲ့တော့ lambda 1ကအဖြစ်ဘယ်လောက်ရလဲဆိုတော့ 1. something ဖြစ်နိုင်တယ် lambda 2ကလည်း -0. something ဖြစ်နိုင်တာပေါ့နော်အဲ့တော့ဒီ matrix ကို diagonalize လုပ်နိုင်သလား diagonalize လုပ်ဖို့အတွက် independent vector တွေရှိဖို့တော့လိုတယ် eigen vector ပေါ့နော်
အဲ့တော့ဒီကောင်အဓိကပြောမှဆို repeated eigen value ကမရှိဘူးဒီမှာဟုတ်တယ်နော်အဲ့တော့သူတို့တစ်ခုစီတော့ eigen vector တစ်ခုစီရှိမယ်လို့ယူဆလို့ရတယ်။ဟော 2 matrix ဆို eigen vector နှစ်ခုရှိကြတယ်။ eigen vector နှစ်ခုဟုတ်တယ်မလားနှစ်ခုရှိရရောအဲ့တော့ how to grow တဲ့အဲ့တော့ဒီ lambda ကဒီ lambda နှစ်ခုမှာဘယ်ကောင်က control လုပ်နေလဲဆိုတော့ lambda 1 control လုပ်နေတာပေါ့။နောက်ဘာလို့ तू ကအစက तू ကပိုကြီးတယ်လေ။ဟုတ်တော့ဒီကောင်က minus ဖြစ်တယ်သေးလဲသေးတာ။ Okay ပါအဲ့တော့ဒီမှာseries မှာကြည့်မယ်ဆိုလို့ရှိရင်တော့u sub 100က e power 100 times u เนาะအဲ့တော့သူ့ expansion ဖြန့်ချကြည့်မယ်ဆိုအများကြီးတော့ infinite တော့ဖြန့်လို့မရဘူးနှလုံးမရှိတာကို constant နှစ်ခုရှိမယ် lambda နှစ်ခုရှိမယ် lambda 1 lambda 2 h ကလည်းနှစ်ခုရှိမယ် h1 h2 ပေါ့အဲ့တော့ 1. something ဒီကြီးမယ်ကနေပဲအဲ့တော့ဒီကောင်ဒီလွှမ်းမိုးမှုရှိမှာပဲဒီရလာမယ် output ကိုဟောဒီကောင်ကတော့ 0.0 အခါတရမြောက်မှာပေါ့ဟုတ်တယ်မလားအဲ့တော့ဒီကောင်သေးသွားမှာပဲเนาะအဲ့ဒါခါကျတော့သူဘယ်ကောင်ဒီပို့ပြီးလွှမ်းမိုးမှုရှိမယ်ဆိုတော့ lambda 1ပေါ့เนาะအဲဒီလိုမြင်တာကတဲ့ဒီ static equation a is equal to b အစားသူ u နဲ့ dynamic ပုံစံမျိုးမြင်လာတာပေါ့เนาะ e power 2တို့ e power 3တို့ဒါတွေကအချိန်နဲ့မျှ eigen value တွေပြောင်းလဲသွားတဲ့ဟာတွေပဲပေါ့เนาะဒါပြီးရင် eigen vector ဒါသူဆက်ရှာတာထားလိုက်တော့အိမ်ပိုင်းမဟုတ်ဆိုဒီကောင်ကိုရှက်လိုက်မယ်နောက်ထပ်သင်ခန်းစာတစ်ခုဆက်သွားမယ်เนาะ